နိုင်ငံတကာလူ့အခွင့်အရေးအနေနဲ့လူ့အခွင့်အရေးချိုးဖောက်မှုတွေဆိုတဲ့မိုးမခသတင်းမြင်ကွင်းဆောင်းပါးလေးကိုတင်ဆက်ပေးပါမယ်ရှင်။နှစ်စဉ်ဒီဇင်ဘာ10ရက်နေ့ကိုနိုင်ငံတကာလူ့အခွင့်အရေးနေ့လို့သတ်မှတ်ထားခဲ့ကြတာဖြစ်ပါတယ်။အဲ့ဒီနေ့မှာပဲနော်ဝေးနိုင်ငံကကမကထပ်ပြုလုပ်တဲ့နိုဘယ်ဆုလိုမျိုးကိုပေးအပ်ချီးမြှင့်တာလည်းဖြစ်ပါတယ်။1990ခုနှစ်ကျော်မြန်မာနိုင်ငံတမိုင်းမှာလဲတန်းဒီဆိုတဲ့တူကောက်ခေါ်ဆိုကြတဲ့အဲ့ဒီအချိန်ကငြိမ်းချမ်းရေးနိုဘယ်ဆုရတဲ့ဒေါအောင်ဆန်းစုကြည်နဲ့မြန်မာဒီမိုကရေစီလှုပ်ရှားမှုကိုလှုံ့ဆော်တဲ့ဒီဇင်ဘာ10ရက်နေ့လှုပ်ရှားမှုတစ်ခုရှိခဲ့ပြီ။တက်ကြွလှုပ်ရှားသူလူငယ်လူလတ်ပိုင်းများစွာဖမ်းဆီးခံခဲ့ရပြီးထောင်ထဲနှစ်များစွာနေခဲ့ကြရတဲ့အတိတ်ကအဖြစ်အပျက်လည်းရှိပါတယ်။ဒီနှစ်မှာတော့ဆီယနာသိမ်းပြီးနောက်ပိတ်ပင်လိုက်တဲ့လူအခွင့်အရေးတွေအများအပြားရှိတဲ့အဖြစ်ဆီယနာသိမ်းမှုစန့်ကျင်လှုပ်ရှားမှုတွေမှာအင်အားသုံးဖြိုခွင်းတာတွေစစ်ကြောရင်လို့ခေါ်တဲ့ဖန်စီဗီစစ်မေးရမှာတဲ့အသက်ဆုံးရှုံးကြရသူတွေတရားပြည့်လူနှိပါဖြစ်လာတာတွေလက်နက်ကိုင်အဖွဲ့မဟုတ်ပဲအရက်သားတွေကိုတန်တရားနဲ့ဒါမှမဟုတ်ကြောက်လန့်စီအောင်ရည်ရွယ်ပြီးလက်နက်ကိုင်ဆောင်ထားသူတွေကတပ်ဖြတ်မှုကျူးလွန်တာတွေကပြီးခဲ့တဲ့ဆယ်လကျော်အတွင်းမှတ်တမ်းမတင်ရတဲ့နေ့မရှိရသလောက်အောင်ညားပြားခဲ့တာဖြစ်ပါတယ်ဒီလိုအချိန်လေးအောက်မှာနိုင်ငံတကာလူအခွင့်အရေးနေ့ဆိုတာထိတ်အမှတ်အနေနဲ့နှိုးစော်ပြုလုပ်ကြရတာဟာနာကျင်မှုအပြည့်နဲ့နိုင်ငံတကာလူအခွင့်အရေးနေကိုနှိုးစော်ရတယ်လို့ဖြစ်နေပါလိမ့်မယ်။ပြီးခဲ့တဲ့ဆယ်လကျော်ကာလအတွင်းလက်နက်ကိုင်လည်းမဟုတ်တဲ့အယက်သားအပြစ်မဲ့သူခလေးတငယ်ယုံကြည်ချက်မတူညီုံမျှနဲ့အသက်ဆုံးရှုံးခဲ့ရသူတွေရာထောင်ချီရှိခဲ့ပြီးဖြစ်ပါတယ်။လူအခွင့်အရေးဆိုတဲ့စကားလုံးဟာမြန်မာနိုင်ငံမှာလူထုကြားပြန်လည်သိရှိလာကြတာဟာ1988ခုနှစ်ဝန်းကျင်ကာလကစတယ်လို့ဆိုရမယ်ထင်ပါတယ်။အဲ့ဒီမတိုင်ခင်ကာလတွေကဆိုရှယ်လစ်အရေးကွန်ခြုံထားတဲ့စစ်တပ်လွှမ်းမိုးတဲ့မြန်မာဆိုရှယ်လစ်လမ်းစဉ်အောက်မှာလူအခွင့်အရေးဆိုတဲ့စကားလုံးရဲ့အဓိပ္ပာယ်ဖွင့်ဆိုချက်အနှစ်သာရတွေလူသိမများခဲ့တယ်လို့အဲ့ဒီခေတ်အခါကလက်ဝဲဝါဒကလူငယ်တွေနိုင်ငံရေးသမားတွေကြားခေတ်စားကြလို့လက်ဝဲဝါဒအရလူအခွင့်အရေးဆိုတာကိုလည်းဒါတော့အရေးမထားကြတဲ့သဘောလေးဖြစ်ပါတယ်88ခုနှစ်မတ်လဖုံးမော်အရေးအခင်လှုပ်ရှားမှုပြီးအဲ့ဒီချိန်ကဗိုလ်ချုပ်ဟောင်းအောင်ကြီးရဲ့41မျက်နှာရှိတဲ့အိတ်ဖွင့်ပေးစာမှာလူအခွင့်အရေးဆိုတဲ့စကားလုံးကိုစသုံးခဲ့ရကလူအခွင့်အရေးဆိုတဲ့ရှုထောင့်ကနေပြည်သူတွေနိုးထလာအောင်လှုံ့ဆော်ခဲ့ကြတာလို့ပြန်သုံးသပ်ရပါတယ်တကယ်တော့လူအခွင့်အရေးဆိုတာကိုလက်ဝဲဝါဒနဲ့အုပ်ချုပ်တဲ့နိုင်ငံတွေတပါတီစနစ်နဲ့အုပ်ချုပ်တဲ့နိုင်ငံတွေမှာအလေးမပေးကြပါဘူး။နိုင်ငံတော်အတွက်ပြစ်စည်းမဲ့လူဒန်းစားတွေရဲ့အာဏာတည်ဆောက်မှုအတွက်စတဲ့အရေးတွေအတွက်လူအခွင့်အရေးကိုတိမ်မြုပ်ထားလိုက်ကြတဲ့သဘောဖြစ်ပြီးအသည့်အမှန်လည်းမပြုတ်ကြပါဘူး။အာဏာရှင်စနစ်သို့မဟုတ်အာဏာရှင်တစ်စိတ်တစ်ပိုင်းအုပ်ချုပ်ရေးစနစ်တွေလို့ဆိုရင်မှားမယ်မထင်ပါ။မြန်မာနိုင်ငံအရေးကဒီမိုကရေစီပါတီစုံစနစ်ကိုဦးတည်ရာကနေဆီယနာရှင်စနစ်စစ်တပ်ကအခွင့်အရေးခံတဲ့အာဏာရဲ့အဓိကကျတဲ့အပိုင်းတွေကိုထိန်းချုပ်ထားပြီးရွေးကောက်ခံအယက်သားတွေကကျန်တဲ့အစိတ်အပိုင်းကိုစီမံခန့်ခွဲနိုင်မဲ့စနစ်ကိုသွားဖို့စစ်တပ်အာဏာနဲ့ပြန်ပြီးကောင်းတယ်စီတာဖြစ်ပါတယ်။ဒီအခြေအနေအောက်မှာစစ်မှန်တဲ့စကားလုံးနဲ့လှည့်စားထားတာမဟုတ်တဲ့လူအခွင့်အရေးဆိုတာကိုရဖို့စူးစမ်းကြရအောင်မှရုန်းကန်ကြရအောင်မှဖြစ်ပါတယ်။တကယ်တော့လူအခွင့်အရေးဆိုတာဟာနိုင်ငံရေးအာဏာတရက်ကိုအထောက်အကူပေးတဲ့အရာမျိုးမဟုတ်ပဲလူဖြစ်တည်မှုကိုအတိမတ်ပြုလေးစားတဲ့အခြေခံအယူအဆတရက်အခြေခံလိုက်နာရမယ့်စံနှုန်းတရက်ကိုအားပေးမြင့်တင်ကြတဲ့အရာတစ်ခုဖြစ်ပါတယ်ဒီစမှာဆယ်ရက်နှစ်အတန်တိတ်တပိတ်တနည်းအားဖြင့်ဆီယနာသိမ်းမှုကိုစန့်ကျင်ကန့်ကွက်တော့အားဖြင့်ဆယ်ရက်နှစ်နေကင်း6နာရီကြာအပြစ်မထွက်ရေးနှိုးဆော်ကြတာကိုရခိုင်ပြည်နယ်မှအပမြို့ကြီးအားလုံးနေပါမှာလိုက်နာလှုပ်ဆောင်ကြပြီးမြို့တွေမှာဈေးဆိုင်တွေပိတ်ထားတာကုန်းတိုင်းကြီးတွေကဆိုင်အတော်များများမထွက်တာတွေတွေ့ရပါတယ်မနက်ပိုင်း10နာရီမထိုးမီမှာတော့သွားစရာကိစ္စရက်တွေကိုသွားလာလှုပ်ဆောင်ကြပြီး10နာရီနောက်ပိုင်းမှာတော့ရုံးတွေအချို့သောပုဂ္ဂလိကကုမ္ပဏီတွေကလွှဲပြီးလမ်းပေါ်မှာအသွားအလာမရှိသလောက်ရှင်းလင်းနေကြတာတွေ့ရပါတယ်စစ်ကောင်စီဘက်ကလည်းဒီလိုနှိုးဆော်မှုရှိတဲ့နောက်ဈေးဆိုင်တွေကိုဒီနေ့မှပိတ်ထားခဲ့ရင်တလပိတ်ခံရမယ်ဆိုတဲ့ချင်းချမှုတွေမြို့အချို့မှာလုတ်ခဲ့ကြတာတွေ့ရပါတယ်ဒီနေ့ဖို့အခြားသောသတင်းတွေကတော့မြန်မာနိုင်ငံမှာအချင်းကျနေတဲ့သတင်းသမား26ဦးရှိတယ်လို့အမေရိကန်အခြေစိုက်သတင်းသမားကာကွယ်ရေးကော်မတီ CPJ ကထုတ်ပြန်လိုက်ပြီးဒီကိန်းဂဏန်းဟာကမ္ဘာမှာဒုတိယအများဆုံးကိန်းဂဏန်းဖြစ်လို့တရုတ်နိုင်ငံပြီးရင်မြန်မာနိုင်ငံကကမ္ဘာမှာဒုတိယအများဆုံး
တရင်သမားတွေဖန်စီအချင်းချတဲ့နိုင်ငံဖြစ်တဲ့သဘောပါတရင်သမားဥယေထောင်ငန်းမြသာရှိတဲ့မြန်မာနိုင်ငံအဖို့အခုလိုဒါဇင်နဲ့ချီတဲ့တရင်သမားတွေဖန်စီထိမ့်သိမ့်ထားတာဟာအချို့အစအားဖြင့်အလွန်များတယ်လို့ဆိုရမှာပဲဖြစ်ပါရဲ့ရှင်